အဲ့တော့အရင်တစ်ခေါက်တုန်းကသင်ခန်းစာထဲမှာ digital read ကိုသုံးပြီးတော့ digital pin တွေမှာဖြစ်လာတဲ့ input တွေ high voltage နဲ့ zero voltage ဒီ value တွေကိုဆရာတို့ဘယ်လိုဖတ်တယ်ဆိုတာကိုပြခဲ့ရလာတဲ့ result က0နဲ့1 integer value တွေဖြစ်တဲ့အတွက်ကြောင့် integer value ပဲဖန်တီးပြီးတော့ထည့်သွင်းသိမ်းဆည်းရတယ်အဲ့တော့ဆရာတို့ကဒီ input တွေကိုဖတ်တဲ့အချိန်မှာ input တွေပေါ်မူတည်ပြီးတော့ဘာလုပ်မယ်ဆိုတာကို program ရေးသားလို့ရတယ်အခုဒီမှာဆိုရင်ဆရာတို့ LED တွေတစ်လုံးထွန်းကြည့်မယ်အထုံးတဲ့အတိုင်း220 ohm resistor လေးတစ်လုံးဆရာတို့ခံလိုက်မယ်တော့ပင်ကိုတော့ဆရာတို့ပင်30မှာချိန်ထားလိုက်အဲ့တော့1ဖြစ်လို့ရှိရင် LED ကိုထွန်းမယ်0ဖြစ်လို့ရှိရင် LED ကိုမထွန်းဘူးဆိုတော့ဒါဆိုလို့ရှိရင်ဆရာတို့ဘယ်လိုရေးကြမလဲဒီမှာ input ဖတ်လို့ရလာတဲ့ value ကိုဆရာတို့က if နဲ့ဆုံးဖြတ်မယ်if ကြောင်းနောက်ပိုင်းကျရင်အသေးစိတ်ပြန်ပြီးတော့သင်ပေးဦးမယ်အခုတည်းဒီမှာ3ရင်းနဲ့တော်တော်များများပါနေတာကိုတွေ့ရလိမ့်မယ်အဲ့တော့ item ဘူးက0ဆိုလို့ရှိရင် LED ပိတ်ဟလာဒီမှာdigital write သုံးမယ်ဆိုရင်အဲ့ဒီပင်ကိုကြေညာထားဖို့လိုမယ်ဒါကြောင့်မလို့ပင်မုံနဲ့ဆရာတို့ကပင်နံပါတ်13ကိုကြိုပြီးကြေညာထားဖို့လိုမယ်အဲ့တော့ကြေညာပြီးတဲ့ပင်ကိုဆရာတို့ကအဖွင့်ပိတ်လုပ်လို့ရပြီပိတ်ချင်တယ်ဆိုတော့အဲ့လိုအဲ့တော့ပြောင်းပြန်ရေးခြင်းလည်းရတယ်0ဖြစ်ခြင်းလင်းမယ်1ဖြစ်လို့ရှိရင်ပြန်ပိတ်မယ်ရတယ်ဒါလည်းရေးလို့ရတယ်1ဖြစ်ရင် high လို့ကိုရေးတဲ့အတိုင်းပဲသူကအလုပ်လုပ်မှာဖြစ်တယ်အခုဒါဆိုလို့ရှိရင်ဆရာတို့ simulator လေးစမ်းကြည့်ရအောင်ဒီမှာဆရာတို့ ion မကြေညာခဲ့ဘူး input လို့ကြေညာခဲ့တာဆရာ ion လို့မှတ်တယ်input က0ဆိုရင်မီမလင်းဘူး1ဆိုရင်မီလင်းမယ် 1.7 volt ဆိုမီမလင်းဘူးအခုဆိုရင်မီလင်းသွားပြီအဲ့တော့ဒါဆိုရင်မီပိတ်သွားပြီဒါဆိုရင်မီလင်းသွားပြီအဲ့တော့ input ဆိုတာဘာအတွက်လဲဆိုတော့အမိန့်ပေးဖို့အတွက် instruction ပေးဖို့အတွက်သုံးတာဖြစ်တယ်အိမ်မှာမီကလုတ်ကိုဘာကြောင့်သုံးလဲဆိုလို့ရှိရင်မီဖွင့်ပိတ်အမိန့်ပေးဖို့အတွက်ဒီ command ပေးဖို့အတွက်သုံးတာဖြစ်တယ်များသောအားဖြင့်ဒီ input တွေက instruction တွေပေးတာဖြစ်တယ်အခုဆရာတို့ဒီ power supply နေရာမှာဆရာတို့က switch လေးတွေသုံးပြီးကိုသင်ပေးမယ်အဲ့တော့ဒီမှာဆရာတို့ပထမဆုံးဘာလုပ်မလဲဆိုတော့ push button လေးကိုဆရာတို့သုံးမယ် push button လေးကဒီဘေးချင်းကပ်ရဲ့ပင်နှစ်ပင်ဒီသူဒီဆက်နေမယ်sorry ဒီဘေးချင်းကပ်ရဲ့ပင်နှစ်ပင်ဒီခလုတ်ဖိလိုက်တဲ့အချိန်မှာဆက်နေမယ်ခလုတ်မဖိလိုက်တဲ့အချိန်မှာကွာနေမယ်အဲ့တော့5 volt ကိုဆရာတို့ကအရင်ဆုံးကတန်းထည့်ခဲ့တယ်တန်းထည့်တယ်ဆိုလို့ရှိရင်1လို့ပြတယ်0ကိုတန်းထည့်တယ်0လို့ပြတယ်အခုဆရာတို့က5 volt ကိုခလုတ်ခံပြီးတော့ထည့်ကြည့်အောင်ဘာဖြစ်လာမလဲလို့ကြည့်အောင်5 volt ခလုတ်ခံပြီးတော့ပင်နံပါတ်3တဲ့ကိုဆရာတို့ပင်နံပါတ်2ခုနဖတ်ထားတယ်ဆို2တဲ့ပဲထည့်လိုက်ပါ2တဲ့ကိုဆရာတို့ထည့်လိုက်အဲ့တော့အခုနေ run ကြည့်မယ် program တော့အတူတူပဲအဲ့တော့ဒီမှာဆရာခလုံးနေမှဆက်မယ်လို့ပြောတယ်ခလုံးမနေဘဲနဲ့ဘာလို့မီးလင်းနေရလဲခလုံးမနေဘဲနဲ့မီးလင်းနေတယ်ဟုတ်ပြီမတင်ကားတော့ဘူးဆရာတို့ဘာတွေရလဲကြည့်အောင်1နေရမယ်ခလုံးမနေဘဲနဲ့ဒီကောင်က1ကဘေးရရတာတော့ခလုံးနေမှသူက5 volt နဲ့ဆက်သွားပြီးတော့1ရမှာအဲ့ဒီပြဿနာရှိနေတယ်ဘာဖြစ်လို့အဲ့ဒီပြဿနာရှိနေရလဲဆိုတော့လေထဲမှာရှိရဲ့ signal တွေကဒီ input ပင်ကနေတဆင့်ဝင်သွားပြီးတော့0မှုတ်တော့ပဲနဲ့သူကဒီမှာ1ဖြစ်နေတာဖြစ်တယ်ဒါမှမဟုတ်သူက float ဖြစ်နေတယ်လို့ခေါ်တယ် float ဖြစ်တဲ့အနေအထားမှာဖြစ်တယ်ဘာမှမနေတဲ့အချိန်မှာ
ဘာမှမဆက်ပြင်မယ် तू က0ဖြစ်မနေဘူးဆရာတို့လိုချင်တာကဘာမှမဆက်တဲ့အချိန်မှာ0ဖြစ်ကိုဖြစ်နေရမယ်အဲ့လိုပြုလုပ်ဖို့အတွက်ဆိုရင်ဒီပင်လေး2ပင်ကိုသုံးလို့ရတယ်အဲ့တော့ဒီပင်လေး2ပင်ကဒီပင်လေး2ပင်နဲ့ဒီပင်လေး2ပင်ကခလုံးနှိပ်မှဒီကောင်လေးဆက်သွားမယ်ဒီကောင်လေးဆက်သွားမယ်ဒီလိုမျိုးပင်နေကြတော့ဘာမှမနှိပ်ထားလဲဆက်နေတယ်အဲ့တော့ဆရာတို့ကဘာလုပ်မလဲဆိုတော့ဒီကောင်ဒီခလုံးနဲ့ဒီကောင်နဲ့ဆက်မယ်ခလုံးမနဲ့ ground နဲ့ဆက်မယ်ဆိုပြီးရေးထားမယ်ဆိုကျွန်တော်ခလုံးနဲ့1ဖြစ်မယ်ခလုံးမနဲ့ဆရာတို့က0ဖြစ်မယ်ဆိုပြီးတော့သူတို့ကိုဆရာတို့က program ထဲမှာရေးထားခြင်းတယ်အဓိကခလုံးမနဲ့ပဲနဲ့သူ1ဖြစ်နေတဲ့ပြဿနာကိုဖြေရှင်းဖို့အတွက်ဆရာတို့ဒီ resistor လေးတစ်လုံးကို ground နဲ့ဆက်လိုက်မယ် ground နဲ့ဆက်လိုက်ပြီးတော့ဆရာတို့ကဒီကောင်ကိုဆရာတို့ကဘာနဲ့ဆက်လိုက်မလဲဆိုတော့ခုနက input ဖတ်တဲ့ပင်နဲ့ဆက်ပြီးလိုက်တယ်ဆိုတော့ကျွန်တော်ကဘာခလုံးမှမနှိပ်သေးခင်0တဲ့ကိုဆွဲချထားတာအဲ့တော့ဒီ resistor ကိုသုံးထားခြင်းအပြင်ခလုံးနှိပ်လိုက်လို့ဆက်တဲ့အချိန်မှာဒီ5 volt နဲ့လည်းဆက်သွားမယ် ground နဲ့လည်းဆက်သွားမယ်ဒါပေမဲ့ ground မှာဒီ resistor ကြီးရှိနေလို့ ground ကိုမစီးပဲနဲ့ဒီ5 volt ကဆက်ပြီးတော့ရောက်သွားမှာဖြစ်တယ်ခလုံးမနဲ့ရင်0နဲ့ဆက်နေပြီးတော့ ground နဲ့ဆက်နေပြီးတော့0ရမယ်ခလုံးနဲ့ရင် resistance များတဲ့ဒီလမ်းကြောင်းကိုမသုံးတော့ဘဲနဲ့ဒီလမ်းကြောင်းကနေ short ဖြစ်တဲ့လမ်းကြောင်းကနေတွားပြီးတော့1ဖြစ်သွားလိမ့်မယ်အဲ့ဒါလေးကိုဆရာတို့စမ်းကြည့်အောင်ခုနကတော့မနှိပ်ဖဲနဲ့လင်းနေတဲ့ကောင်စီမလင်းတော့ဘူးအဲ့တော့ program ကိုတွားကြည့်မယ်0ဖြစ်သွားပြီခုခလုံးနှိပ်ပြီးလင်းသွားပြီခလုံးပြန်ထုတ်လိုက်ပြီအဲ့တော့ပိတ်သွားပြီအဲ့တော့ဒီလေးခံစရာမလိုတော့ဘူးဒီလေးခံနေအဲ့2စက္ကန့်ကြာနေလိမ့်မယ်မိလုံးကချက်ချင်းမမိတ်ပဲနဲ့မလင်းပဲနဲ့ဒါကြောင့်မို့ဆရာတို့ကဒီလေးကိုဖြတ်ပလိုက်တော့မယ်အခုပြန်ဆမ်းမယ်ခလုံးနှိပ်မယ်မီလင်းမယ်ခလုံးလွတ်မယ်မီမလင်းခလုံးလွတ်လိုက်တဲ့အချိန်မှာဒီ ground နဲ့ဆက်သွားမယ်ခလုံးနှိပ်လိုက်တဲ့အချိန်မှာ ground နဲ့ရောဒီကောင်တွေကိုဆက်သွားမယ်ဆက်သွားပြီမဲ့ ground မှာခုခံမှုရှိနေတဲ့အတွက်ကြောင့်ဒီ5 volt ကလာတဲ့လမ်းကြောင်းကိုပဲသုံးပြီးတော့သွားမယ်ဥပမာရေမြောင်းတစ်ခုရှိတယ်တစ်ခုကအမိုက်ပိတ်နေဆိုရင်အမိုက်မပိတ်တဲ့ဘက်ကပဲရေအကုန်လုံးစီးသွားလိမ့်မယ်ဒီသဘောပဲအဲ့လိုမျိုး ground တွေကိုဆွဲချထားတဲ့ဒီ resistor ကို pull down resistor လို့ခေါ်ပြီးတော့ဒီ system ကို pull down လို့ခေါ်တယ်ဒီ button တွေမှာ pull up နဲ့ pull down သုံးပေးရတယ်ခလုံးမနှိပ်တဲ့အချိန်မှာ0ဖြစ်ချင်ရင် ground နဲ့ဆက်ရတယ်အဲ့ဒါကို pull down လို့ခေါ်တယ်ခလုံးမနှိပ်တဲ့အချိန်မှာ1ဖြစ်ချင်လို့ရှိရင်5 volt နဲ့ဆက်ရတယ်အဲ့ဒါကို pull up လို့ခေါ်တယ်ဒါပါပဲအဲ့တော့ဆရာရှိလာမယ့်သင်ခန်းစာမှာ pull up အကြောင်းကိုထပ်ပြီးတော့သင်ပေးဦးမယ်အခုလောလောဆယ်ဆရာတို့ pull down circuit လေးနမူနာပြခဲ့ပါဦးမယ်အဲ့တော့ဒီပုံမှာဆိုလို့ရှိရင် pull down လုပ်ထားတဲ့သဘောတရားလေးကိုတွေ့ရမှာဖြစ်တယ် pull down လုပ်ထားခြင်းဒီခလုံးမနှိပ်တဲ့အချိန်မှာသူဒီ ground နဲ့ဆက်နေလိမ့်မယ်ခလုံးနှိပ်လိုက်လို့ရှိရင်5 volt နဲ့လည်းဆက်သွားမယ် ground နဲ့လည်းဆက်သွားမယ်ဒါပေမဲ့ ground ဘက်မှာ 4.7 kilo ohm resistor ရှိနေလို့ဒီအတားစီးရှိတဲ့ဘက်ကနေမစီးတော့ဘဲနဲ့အပေါ်နဲ့ဆက်ပြီးတော့5 volt ရသွားလိမ့်မယ်ဒါဒီဆရာတို့ဒီ pull down circuit ရဲ့အခြေခံ theory ဖြစ်ပါတယ်အခုဆိုလို့ရှိရင်ဒီ pull down circuit လေးအကြောင်းသိသွားပြီယူဆပါတယ်အဲ့တော့ button တွေချိန်မယ်ဆိုရင်ဒီလိုမျိုးပုံစံနဲ့ချိန်ရပါမယ်ဆရာတို့1ပေးလိုက်ရင်အလုံးလုံးမဲ့စနစ်မှာဆိုလို့ရှိရင်ခလုံးမနှိပ်တဲ့အချိန်မှာ0နဲ့ဆက်ထားရပါမယ်ဒါမှသာလျှင်ခလုံးမနှိပ်ရင်0ဖြစ်နေမယ်ခလုံးနှိပ်ရင်1ဖြစ်သွားလိမ့်မယ်1ဖြစ်ရင်ဘာလို့ချင်လဲဘာလို့ချင်တဲ့အကောင်ကိုယ့်ကို if နဲ့ရေး0ဖြစ်ရင်အလုံးလုံးချင်တဲ့အကောင်0ထဲမှာရေးအဲ့တော့0ဖြစ်ရင်ဒီလုံးလုံးမယ်1ဖြစ်ရင်ဒီလုံးလုံးမယ်ဒီနည်းနဲ့လူပင်ပတ်ပြီးတော့အလုံးလုံးနေတာဖြစ်ပါတယ်ပြန်ပါတယ်